ကဲယနေ့နော်နေ့ရက်မြောက်ပဲရောက်လာအရေးကြီးလာတဲ့အပိုင်းကိုရောက်လာလိမ့်မယ်နော်ယင်းဒီများလာလေအရေးကြီးလာလေလက္ခဏာတွေသွန်းတော့မှာဒါအောင်ဘဝင်ပိုင်းကိုပုံပုံကူပို့နေဒီဟာရယဝိတုယုတ်လို့စာလို့ခေါ်တယ်ဟာရယဝိတုတို့ခေါ်တယ်စာလို့ပုံပုံလို့စာတွေဘာတွေမတတ်တဲ့ပုဂ္ဂိုလ်အများကြီးတဲ့အသည့်ဆိုဘဝင်ပေါ့ဘဝင်ဆိုတာယင်ဘက်မှာအလေကောင်းမှာဖြစ်တယ်။ယင်ထဲမှာခံစားရအဲ့ဒါကိုဘဝင်လို့ခေါ်တယ်။အဲ့ဒီခံစားရတဲ့နေရာဘာပဲဖြစ်ဖြစ်ကြောက်တာလဲဒိင်းနေဆိုယင်ထဲမှာယင်နေတုံပန်းတုံဖြစ်တာလဲအဲ့ဒီဘဝင်ကဖုံတာပဲ။အဲ့ဒီဘဝင်ကိုပဲဘုံဘုံတို့ပြရ။အဲ့ဒီဘဝင်ငြိမ်သွားတာ။အဲ့ဒီဘဝင်လေးကဘာမှမဖြစ်အောင်ယောဂီကသိသွားတာ။ဘဝင်မှာတကလည်းတင်းသွားတာလို့လက်သက်မကောင်ဟိုအထက်မှတ်တွေကျတော့ဘဝင်လေးမှာလေလက်ကနေဖြစ်သွားတာလေးတော့လက်သက်မခံဘူး။ဘုံဝင်ကအခုအတိုင်းပဲပေါ့။အေးဆေးပြီးတော့ဘလောက်အန္တရာယ်လေးများများဒုက္ခတွေနဲ့တွေ့တွေ့ခုယောဂတွေဘလောက်ပဲဖြစ်ဖြစ်ဒီဘုံဝင်မှာမလှုပ်ရဘူး။ကြောက်ချင်းလန့်ချင်းမရှိရဘူး။ဘုရားလည်းသူလည်းဘုံဝင်မှာပဲ။အဲ့ဒီဘုံဝင်ကအရေးကြီးတယ်။သူကအဲ့ဒီဘုံဝင်မှာဟိုပုံပုံတို့ပထမဒီအခုပြနေတာဘုံဝင်ပိုင်းကိုရောက်အောင်ပို့ရမှာ။ပို့ပြီးမှဘုံဝင်เจ้าနေရာအသိမှဘုံဝင်မှာကြက်တယ်လေးတယ်ဟုတ်ပါမှာပုံမလို့တကူးစခန်းเนี่ยတွေ့လာကြပြီတချို့ဆိုရင်ဘုံဝင်မှာလေးတေးကြက်တက်တယ်ဒါမင်းနဲ့သူ့ကိုဂယုမဆိုင်နိုင်ဘူးသီလသမာဓိဘိုင်းနေနဲ့ပြနေရအခုဒီဘက်ပန်းရောက်တော့ဒါဂယုဆိုင်လာဒီဘုံဝင်ကိုအဓိကထားပြဒီဘုံဝင်ဒီမှာအားနေပြီးတော့တချို့မချုပ်သေးတယ်လို့ဘုံဝင်ချုပ်ရမယ်ဘုံဝင်မှာကြက်လာမယ်အဲဘုံဝင်မှာဖြစ်တယ်မပြုတ်သေးတဲ့ပုံကဘုံဝင်မှာလေးတေးကြက်တက်တက်အဲဖြစ်နေမယ်အကြောက်တတ်တယ်အဲ့ဒီနေရာမှာမကြောက်နဲ့ဒါမကြောက်နဲ့ဆိုလဲကြောက်မှာပဲတကယ်လက်တွေ့ကြလာဖုံဖုံလဲကြောက်ခဲ့ဘူးလေဒါဖုံဖုံမှကြောက်သလားဆိုပြီးတော့ဖုံဖုံစာပေတွေမှာလိုက်ကြည့်တဲ့အခါကျတော့တွေးခဲ့ဘူးတယ်ဖုံဖုံဘာလဲဆိုတော့ဥပမာလေးတစ်ခုနဲ့ဟောထားတဲ့တရားတော်တွေးခဲ့ဘူးလေဘာလဲဆိုတော့ကြီးရောသားတယောက်ဟာကြီးရောသားဆိုတာမြစ်တွေမမြင်ဘူးချောင်းဆိုတာလည်းမမြင်ဘူးသူတို့ကဒီအိုင်နေအင်းနေတယ်မှာရေချိုးကြကြည်ရောသားဆိုတာဘုံဘုံတို့ငငယ်ကတွေ့ဘူးတယ်မြစ်ဆိုသိကြောက်တာပဲအဲ့ဒီပုံကိုလေကမြစ်ဆိုမမြင်ဘူးကမမြင်ဘူးပဲအဲ့ဒီကြည်ရောသားတယောက်ကတဲ့ဒါဥပမာပေးလိုက်တာဒီဘုံဝင်သမားကိုပေးလိုက်တာအဲ့မှာကျွေးတော့တောင်းသူကလည်းတနေကုန်သွားတယ်တနေကုန်သွားလေကကျတော့မိုးကချုပ်ပြီမိုးကချုပ်တော့မှညနေရဆောင်နေဝင်ကနေပြီအဲ့ဒီရွာကိုလည်းမြင်နေရပြီတဲ့ဒီကျွေးတောင်းတဲ့ပုံကရွာကိုမြင်တဲ့အခါကျတော့တခါလဲအမြန်ဒီနေမွေးဝင်သွားမယ်လေလို့ကအရှိမတခါလဲချောင်းကတားတာသူကမြစ်ကြီးထင်သွားအဲ့ဒီချောင်းဟာမြစ်ကြီးကလည်းအကျေကြီးပဲငါလည်းရေမကူးတတ်ကြီးရောသားရေသိပ်ကြောက်တယ်အဲ့ဒီတော့ငါလည်းမြင်မကူးတတ်ဘူးခွတ်တော့ကြပြီအဲ့ဒီတော့လူဟိုလင်းဒီခရီးကြုံကိုစောင့်မယ်ဆိုပြီးတော့စောင့်တော့ဘာမှလည်းမလာဘူးဒါဟိုလင်းပဲချောင်းလေးပဲချောင်းကိုသူကမြစ်ကြီးထင်တယ်အဲ့ဒါနဲ့ဘာလို့များလာမလဲအဖို့များလာမလားဒါမှမဟုတ်လေဒီကုစရာတခုခုများရှိမလားလိုက်ရှာတယ်ဘာမှလည်းမရှိဘူးလေမရှိတော့သူစောင်းနေတယ်စောင်းတော့နေရာလေးဝင်းဝင်လာတယ်ဒီဘက်ကလည်းပြန်အောင်လဲတနေကုန်လာထားတော့ပြန်လန်းလဲမရဘူးပြန်လန်းမရှိဘူးပြန်လဲမိုးရှင်းကြီးတမပြန်အားမှာဆိုတော့မနေ့ကတည်းကလာရတာညနေနေဝင်မှရောက်တော့ပြန်လန်းလဲမတွေ့ဘူးဟိုမှာသွားမယ်လမ်းကလည်းမြင်းနေရဒါဒီမြစ်ကလည်းတားတာမြစ်ကိုလည်းသူကြောက်တယ်။အဲ့တော့နေရာလဲဝင်ကနီးလာတော့သူကြောက်တော့တာပေါ့ဒီဘက်ကလည်းမနေရဲမနေရဲတော့မဖြစ်ဘူးဆိုအရေးစွန်။ဒါကလည်း ground ကြိုက်ပြီးတော့ဒါကဒီမြစ်ထဲကိုဆင်းသွားတော့ဆန့်ဆင်းသွားတော့ခြေစလုံးလောက်ရေရောက်သွား။အာမဖြစ်ဘူး။ခြေဘုံကလည်းပြောခြေမျက်စိကနေခြေစလုံးအလယ်လောက်ရောက်လာတယ်။ဟာဒီကြီးကနဲ့နိုင်နေဆိုပြန်တက်ပြေး။ပြီးတော့အဖို့သေးစောင့်တာပေါ့။ဆောင်ပြီးတော့နေလည်းမလာဘူးမူနေရာလည်းဝင်ပြီဝင်စားပြူလာတော့သူမနေနိုင်မြောင်တခါထပ်ပြီးတော့မဖြစ်ဘူးငါတခါသွားမယ်ဆိုတော့နောက်တရာတင်ပြီးတော့တခါသွားပြန်တယ်မြစ်ကိုကူးပြန်တယ်ကူးတဲ့အခါကျတော့အဲ့ခြေစလုံးကနေဒူးစစ်ကနေပေါင်လောက်ရောက်လာတော့ဟာတကယ်နဲ့တည်းရေပဲဆိုပြန်တက်ပြေးပြန်ရောသူဖြစ်နေတာတော့ဒီကြီးရောသားတယောက်ဖြစ်နေပုံဘူးဥပမာပေးတာအဲ့ဒီတော့ဘုံမှာတကအားကိုးနေမဲ့မိုးကလည်း
ချုပ်လူနိဗ္ဗာန်ဖြစ်လာပြီနေရာလဲဝင်ပြီအဲ့ဒီတော့အနောက်မှာလဲဒီမှာလဲသူတယောက်တည်းဒီဘက်ကမှလဲကြောက်ကြောက်လန့်လန့်နဲ့မဖြစ်ဘူးဒီတကားတော့ငါသေရင်သေးပဲဆိုတကားပြန်ကူတာကူတဲ့ကူကခုနကဒုစရပေါင်ရနေတော့ပေါင်ရင်းရောက်လာပေါင်ရင်းရောက်လာတော့ဟာတကယ်နဲ့မဲ့လမ်းမဲ့ဆိုလို့ကပြန်တက်ပြေးလာတယ်နာပဲ၃ငါလောက်ပြေးလိုက်တော့သူစဉ်းစားတယ်မိုးကလည်းချုပ်တကားမဲ့ပေါင်ရင်းမကြီးမရောက်ကန်လေမှာသူစဉ်းစားတယ်အဲ့ဒီတော့မှစဉ်းစားညာရဟုတ်ဘူးငါပထမခြေချင်းကနေပေါင်လဲမြုပ်တော့ကဘယ်နားလောက်ရောက်တယ်ဒီကြီးဟာအဲဒုတိယငါသွားတော့ကဒူးစစ်အထက်လောက်ရောက်တာဘယ်ဒီချောင်းရဲ့ဘယ်ဟိုချောင်းတစ်ဝက်ကျော်ကျော်ရောက်နေတာပဲဟုတ်ဘူးပေါင်ရင်းလောက်ရောက်တယ်ဥစားတာဟိုဘက်ချောင်းနှာခေါင်းလောက်ရောက်နေတာပဲလို့သူတွေးမိသွားဒါဆိုဆိုကသူကြောက်တာပဲကြည့်နေတာရင်းနှစ်မှာကိုကြောက်ပြီးတော့ကြည့်တယ်ဟိုဘက်ကန်းဒီဘက်ကန်းကိုသူမချိန်မိဘူးအခုတော့သူချိန်မိသွားတယ်ခင်ဗျားတို့ကတော့တကကောင်ကြိုက်ပြီးတော့သူသွားတယ်။ဘာဒူးစက်ကရေလကောင်ကြောင့်ကျော်သွားပြီ။ပေါင်ရင်းတော့ရောက်တော့ဟိုဘက်ရေလကောင်ရဲ့ဟိုဘက်ရောက်သွားပြီးတော့ရေလကောင်ကျော်ဟိုဘက်ကန်းစံနာရောက်။အဲ့ဒီတော့မှအတိန်တိန်လေးပါဆိုတက်ပြေးသွားတယ်တဲ့။အစိုးကြီးတဲ့ဒီလူမှန်းသိရင်အစိုးကြီးတဲ့ပြေးသွားရင်နေမဝင်ငင်တော့ရွာထဲရောက်နိုင်တယ်။အခုမိုးချုံမှရွာထဲရောက်သွားတယ်တဲ့။အဲ့ဒီဥပမာလိုပဲတဲ့ဘုံမှာနေတဲ့ပုံကိုယ်လေးများဟာဘဝင်နာရောက်လာတော့ကြက်လာတယ်လီလာတယ်เนี่ยเนี่ยพี่ล่ะ तू จောက်ๆไปแล้วเพ้ๆเป็ดแหละนะ तू อ่ะป้าเลยตัวที่ตีตัวมากูจောက်ตากูอ่ะชี้โดด้าหลูเว้ยนอกตะกะเยซั่นบงมาชุบแม่ปู่กูอ่ะไม่เนียนไหนกูนอกเปลี่ยนล่ะดาเว้ยดีบงมาไม่ชุบตะเนี่ย तू เปลี่ยนกลับมาเว้ยนอกจากแล้วลีดีๆจัดๆๆเนี่ยติๆผิดล่ะดาเว้ยไอ้ผิดล่ะแหละ तू จောက်ไปเปลี่ยนเผ็ดผิดดาเว้ยบงมนูรอนแหละไอ้หลูเว้ยเผ็ดเผ็ดผิดจောက်ตาอูเสียอ่ะแล้วไม่เปียอูเลยเสียอ่ะอชุค้านน่ะเว้ยนอกตุบะ तू ปยုတ်เลยแม้อชุဖြစ်တော့ဖြစ်နေတာဒါသူတို့လည်းမပြောသူတို့လည်းအဲ့လိုဘုံဝင်ကြောင်းမပြောတော့ကိုယ်လည်းမပြောဘူးကွာခံတော့ခံနေရတာပဲအဲ့ဒါနဲ့ပဲနေလိုက်လိုက်တာပုံပေါင်းဆိုရင်တော်တော်ကြာတယ်ဒီဘုံမှာခံရတာတစ်ဆုစုကိုလိုကန့်လိုက်ရောယင်းထဲမှာနင့်တင့်တင့်နေတရားအထုတ်ပြီးလဲအရင်တော့တရားအထုတ်မှဖြစ်တာတရားအထုတ်ရင်မြောက်သွားရောတခါလေဖြစ်လာရင်ကိုယ့်အကူဖြတ်ကြည့်လိုက်အဲ့ဒါပြောက်တာနောက်ကျလို့ဖြတ်လို့လည်းမရတရားအထုတ်လည်းဒါကြီးကဖြစ်နေတယ်တရားအထုတ်ပြီးသွားရင်တော့ပျောက်တယ်။နောက်တရားအထုတ်လည်းမပျောက်ဘူး။လမ်းလျှောက်တော့လည်းပါလာတယ်သူက။အဲ့လေပါနေတယ်။အဲ့ဒီကြီးကလေရင်ထဲမှာဒါယောဂီတွေဖြစ်တတ်လို့နော်ပုံပုံကျူတင်ဟောပြ။အဲအဲ့ဖြစ်ကနေစကားလည်းပြင်းလဲရင်ထဲမှာလေဒိန်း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 ဖြစ်တယ်။ဖြစ်တာကြီးပဲ။အဲ့ဒါရင်ထဲမှာလေတမျိုးကြီးခံစားရတယ်ဒါခံစားမှုတဲ့လူမှသိလိုက်။ပုံပုံဆိုတော့တော်ခံစားခဲ့ရတယ်။ဒါလက်တွေ့ကြကြမလို့လေပုံပုံလည်းဒီတရားတွေကိုဒီဘုံဝင်ကန်းနေသေချာပြတာကိုကိုတိုင်းကိုခံစားပြီးကိုကိုတိုင်းသိကြရအဲ့ဒီတော့မှဘုံဘုံဟာဒီဘုံဝင်အကြောင်းကိုနားမလည်ဘူးပေါ့ယုံသွားလဲဒီရှင်တော့မှလေးတေးကြီးနဲ့ဘုံဘုံကနေမကောင်းတာလားဆိုလည်းမဟုတ်ဘူးတမင်းစားတော့လဲရတယ်ရေတောက်ကြည့်တော့လဲရတယ်အဲ့လဲအဲ့တယ်ပြန်ကြည့်တော့ဒီဟာကြီးကလည်းခံနေတယ်ဒါငါဘာလို့လို့ခံတာလဲဆိုငါတရားအထုတ်တော့ဖြစ်လာတာပဲဒီမှာဘုံရှင်တော့မှလေးတေးကြီးချက်တက်ကန်နေဖြစ်လာတာဘုံဝင်လို့မသိဘူးရှင်နဲ့မှလေးတေးတေးကြက်တက်တက်ကနေဖြစ်လာတာပဲကိုကိုစဉ်းစားဒါတရားကြောင့်ဖြစ်တာပဲအဲ့ဒီတော့မဖြစ်ဘူးရုံးကလည်းတက်နေရတာကိုမဖြစ်ဘူးငါဒီဥစ္စာကိုတော့အစရဖြောက်မှာပဲမခမ်းမမခံနိုင်တော့ပဲအဲ့ဒီတော့ဘုံဘုံတို့ကဒီဘန်သုံးမှာလောက်တော့စုလိဘုရားနဲ့ဘန်သုံးလောက်တော့စုလိဒီရှေတကုံကိုသွားတဲ့ကားဘုံဘုံတို့ရုံးရှိမှာရှိတယ်ကားလည်းကိုနှိကင်းပဲအဲ့ဒီကားနဲ့လိုက်သွားဘူးရှေတကုံမှာဒီရှင်ရဇဂေါဏတဲတဲ့ဘုရားမှာဘုံဘုံအမြတ်အထုတ်တယ်အဲ့ဒီမှာသွားအထုတ်ပြီးတော့တကားလည်းလောက်တော့ဒါနောက်ဘုံဘုံဖြစ်ခဲ့ပုံလေးပါလက်တွေ့ကြာကြာဖြစ်တာဒီဘုံဘုံမှာမခံနိုင်ဘူးအခုယောဂီတွေဖြစ်ရင်ဘုံဘုံပြင်လိုက်လို့ရတယ်ဖြုတ်ပလိုက်လို့ရတယ်ဘယ်လိုလုပ်ဘယ်လိုကန်ဘုံဘုံပြောတာနဲ့ဘုံမှာလုတ်တက်သွားတယ်ဘုံဘုံကတော့ဘရူးမှမသင်မနဲ့ကိုခံစားပြီးတော့ကိုအတော်ကိုခံစားပြီးတော့ဖြစ်ခဲ့ရတယ်ဒီဘုံဝင်ကြောင်းမှာဒါကိုရိဒီဖြစ်ရတယ်အဲ့ဒါနဲ့ပဲအဲ့ရှင်းစကောဏတဲတဲ့ဘုရားမှာဆိုတော့မြေဘုရားတွေကမျက်လုံးတစ်ဖက်ကြီးတစ်ဖက်ချင်းလေးတွေအစ္ဆဆိုတာစိတ်ကောဏဆိုတာနွားစိတ်မျက်လုံးတစ်ဖက်နွားမျက်လုံးတစ်ဖက်နဲ့တဲတဲ့ဒါခရပေါ့ဆရာတော်ကြီးတွေတဲသွားတဲ့ဘုရားပေါ့အဲအဲ့ဒီမှာဘုံဘုံတပါးတဲ့အဲ့ဒါအထုတ်တာပဲရတ်တော်မူတိုင်လေးကရတ်တော်မူလေးတွေရှိတယ်သစ္စာဘုရားလေးတွေရှိတယ်ရတ်တော်မူလေးတွေအဲ့ဒီနေရာမှာဘုံဘုံတပါးတွေပဲကလည်းရှူတာအဲ့ဒီနေ့ကြတော့ခါတိုင်းလဲသွားတာပဲဒီနေ့ကြတော့မခံနိုင်တော့ဘူးဘုံမှာရင်ထဲမှာ
တော်တော်ကိုခံစားနေရအဲ့ဒါနဲ့အဲ့ဒီကြောင့်အဲ့ဒီဘုရားတွေရောက်လိုက်ကြည့်တော့ဘုရားတွေလှုပ်လေကြီးလိုက်ကြည့်ကြည့်တော့အရှိမဘုရားကြီးသုံးစုအကြီးကြီးတွေရှိသုံးစုရဲ့အရှိအလဲကောင်းမှာဘုရားလေးဟာတပေလောက်ရှိတဲ့ဘုရားလေးတစုတွေ့သူ့ကြည့်လိုက်တော့ကြောက်စင်းလူလေးရေးထားတာလေးကဒါယုံကြည်ရင်ဖြစ်တယ်နော်မယုံကြည်မှဖြစ်ပါဘူးတကယ်ယုံယုံကြည်ကြည်နဲ့ကိုးကွယ်ပါဘုရားကိုးကွယ်ယုံကြည်ဖို့ကလည်းမလွယ်ဘူးဒုက္ခနဲ့ရောက်မှယုံကြည်ကြည်ဖြစ်တတ်တာဘုံဘုံလည်းဒုက္ခရောက်မှယုံကြည်တာအဲ့ဒါနဲ့အဲ့ဒီဘုရားလေးတို့တော့ဘုရားလေးကြည့်လိုက်တော့ဘုရားလေးရဲ့ဟိုအောက်ခြေလေးမှာတင်မြင်ကလေးအောက်မှာရေးထားတာကဆူတောင်းကြည့်တယ်ရေးတာဟာဒီဘုရားလေးကဆူတောင်းပြည့်စုံငါဆူတောင်းရမှာပဲယုံကြည်သွားတယ်ကိုယ်ခံစားနေရတာကိုယ်ရန်နှမဘာလို့လဲ5-6-9ရှိပြီခံစားနေရဟိုကျင်တော့ခံစားရတော့သူကလည်းကျင်တိုင်းခံစားရသူကလည်းများနေပြီနည်းနည်းနဲ့နည်းနည်းတိုးတိုးခံစားရဘုံဘုံကြတော့ဒီနေရင်တိုင်ရင်စားရင်တော့အိယာနိုးလဲခံစားနေရတာပဲအဲ့ဒီမှာဘုံဘုံညံမမပါပဲစမသူနေတော့ကတော့မရှိဘူးငါဘုံဘုံရှိသေးလားကြည့်နိုင်ရှိသွားစောစောကမကြည့်တော့တော့မရှိဘူးဆိုတော့ကိုနားမလည်ခဲ့ဘူးဟောစောစောကလွတ်နေငါသွားကြည့်လိုက်လို့ဘုံဝင်ဖြစ်ပါလားစောစောကတော့သူ့ငါဘုံဝင်လို့သတိမထားတော့မရှိပါလားလို့မစဉ်းစားမိဘူးဒါတွေကဖြစ်ပြီးမှသိတဲ့ကိစ္စတွေဖြစ်ပြီးမှပြောတတ်တယ်မဖြစ်ခင်ကဘလို့မှကြိုပြောလို့မရဘူးဒီကိစ္စတွေကဒီတရားတွေอ่ะအဲ့ဒါနဲ့ပဲအဲ့ဒီဖရားလေးကိုကြည့်ပြီးတော့တကားလေဆူတောင်းပြည့်ဆိုတော့ငါဆူတောင်းရမှာပဲဆိုဖရားလေးမယူလာဟုတ်တယောက်တည်းလှုပ်ကြံလှုပ်လာအဲ့ဒီဖရားတဲ့မှာလေဖရားလေးချပြီးတော့အရှင်ဘုရားအရှင်ဘုရားလို့သိအောင်တပည့်တော်အားထုတ်တာအခုတပည့်တော်မသိတော့တပည့်တော်ဒုက္ခတွေရောက်နေပြီအဲ့ဒီတော့ဆူတောင်းပြည့်ဖရားကိုဆူတောင်းရတယ်ဆိုတာဆူတောင်းနေတာအဲ့ဒီတော့အရှင်ဘုရားတပည့်တော်ကိုဒီဘုံမှာခံစားနေရတဲ့ဒီစိတ်ကိုစိတ်လို့လည်းမထင်ပါဘူးခံစားနေရတာယောဂပဲထင်တာဒီခံစားနေရတဲ့ယောဂကြီးကိုအရှင်မယားဖြုတ်ပေးပါဘုရားကိုတကယ်အစ်စ်လို့ဘုံဘုံဆူတောင်းနေတာတကယ်အာဘိုတကြီးနဲ့အဲ့ဒီဘုရားအယုတ်လို့မအောင်မိတော့ဘူးအဲ့ဒီဘုရားလို့ဆူတောင်းပြီလေဘုံဘုံယုံယုံကြည်နဲ့ဆူတောင်းလဲပြီးတော့ကတော့ပြီးတော့ဘုရားလေးရှေ့ချဘုံဘုံတိုင်တာပေါ့သူ့လိုတူထိုင်နေတာအဲဘုရားလေးရတကသူမမကလေးနေတယ်ဘုံဘုံလည်းမမနေတယောက်တည်းယူလို့လို့ဖြစ်တယ်ဒီခံစားနေရတယ်နောက်တော့ဘုရားခြေထောက်ကိုဘယ်လိုထားတယ်ဆိုသူ့လိုလိုက်ထားလက်ဘယ်လိုထားတယ်ဆိုထားခန္ဓာကိုယ်ထားတယ်ခေါင်းဘယ်လိုထားတယ်ဆိုထားထားပြီးတော့သူကမျက်စိလေးမှိတ်တယ်ကိုယ်လည်းမျက်စိသူကမှိတ်မိတ်လေးအောင်မှိတ်တာဘုံဘုံကတော့လည်းမှိတ်မိတ်လေးမှိတ်ပြီးတော့မကောင်းမှိတ်တာမှိတ်တာရင်လည်းစဉ်းစားအလုံးတော့ညင်းနေဘူးဘာဒီမှလူတွေလည်းလို့ကြည့်လိုက်တော့ဘာမှမလို့ပုံစံတူးနေတာဒါပေမဲ့နောက်တစ်ခုတွေ့သွားတာဘုရားကပြုံပြုံလေးဘုံဘုံကယင်ထဲမှာခံစားနေတော့မဲ့မဲ့ကြီးဖြစ်အဲ့ဒါမျက်စိမရင်နဲ့မြင်ရတာကိုယ့်ရုပ်ကြီးကိုကိုပြန်မြင်ရအဲဘုရားကပြုံပြုံလေးငါကမဲ့မဲ့ကြီးအဲ့ဒါသူ့လိုလိုက်ပြုံးတာပြုံးတော့မဲ့မဲ့ကြီးနဲ့ပြုံးတော့မဲ့ပြုံးကြီးဖြစ်နေတာဟောမဲ့မဲ့ကြီးနဲ့ပြုံးတော့ဘယ်ကောင်းအောင်မလဲမသိဘူးအဲ့ဒါရောက်အောင်ပြုံးနေတာရောက်အောင်ပြုံးရင်ပြုံးရင်နဲ့ပဲလှစ်ဆူပျောက်သွားအဲ့ဒါနှစ်ကင်းတစ်ချက်တူကပျောက်သွားတာလက်တစ်ဖြစ်လောက်အောင်းမိလိုက်တဲ့၈နာရီဟို၆နာရီထိုးသွားနေကင်းတစ်ချက်ကခလစ်ခနဲ့လောက်ပဲဘောင်းဘောင်းအောင်းမိလိုက်အဲ့ဒါရုံးကနေပြီးလာတာညနေဟိုလဲ၄နာရီဆိုရုံးစင်းတာဘောင်းဘောင်းက၃နာရီလို့ဆိုရောက်ဟိုကိစ္စတွေကိုရုံးကိစ္စတွေလှုပ်လဲပြီးအတက်ကချပြေးတဲ့မန်နေဂျာချပြေးတဲ့ဥစ္စာတွေလက်မှတ်တွင်းထိုးမယ်ပြီးသွားရင်ပြီးပြီပြန်ရတော့မှမချမပြေးလဲပြန်ရုံမဲ့ရှိတယ်အဲ့တော့အေးအေးဆေးဆေးဘောင်းကကြီးရုံးမှာဝင်လဲမှာသွားတော့တရားအထောက်အဲ့ဒီတော့အဲ့ဒီနေ့ကဘာဖြစ်သွားလဲဆိုတော့6နာရီထိုးနေတော့ရုံးက4နာရီပြေးတော့အေးမြန်ရုံးလည်းပြန်လို့မရဟိုအားလုံးဘုံဘုံရဲ့ထမင်းကြိုက်ဒီရောတိုက်ပုံကြီးနော်ရုံးမှာပဲကြာနေခဲ့အိမ်ဗလာဒီပြန်အဲ့ဒီမှာ6နာရီလည်းထိုးတော့ဘုံဘုံနာရီကောက်ကြည့်လိုက်6နာရီထိုးရုံးတော့မရုံးလက်တစ်ဖြစ်လောက်အောင်မိလိုက်ခုနကတော့ဘုရားကိုနဲ့လိုက်တူတော့ရှောက်လုံးဒီမှာဘုံဝင်နေပြုတ်နေတာဘုံဘုံမသိဘူးနော်မသိလိုက်ဘူးအဲ့ဒီကိစ္စအဲ့ဒါနဲ့ပဲဘုံဘုံကြည့်ပြီးတော့နေတော့ဖယားလေးကြည့်မျက်လုံးဖွင့်ကြည့်လိုက်တော့ဖယားလေးကလည်းမျက်တောင်ခတ်ပြီးတော့ပြုံးနေတယ်ဘုံဘုံကစကားပြောတော့မလို့ဟာဒီဖယားလေးကအရှင်လေးပဲဘုံဘုံအဲ့ကုရှိလေးမှနော်ဖယားလေးကိုမျက်စိလေးမှိတ်ပြီးတော့လေပြုံးနေတယ်ဟာဒီဖယားအရှင်မှလားဟိုဖယားကြီးလေးကြည့်လေဟိုဖယားကြီးတွေကလေမျက်စိလေးမှိတ်ပြီးတော့လေအဲဖိလိုက်တယ်မျက်စိအခုဒကာမလို့မျက်စိမှိတ်တယ်အဲသူလည်းမျက်စိမှိတ်ပြီးတော့ပိတ်လိုက်ပွန်လိုက်တယ်အကုန်လုံးဖယားကြီးလိုက်ကြည့်ပုံမှန်ပဲစကားပြောတော့မလို့ပုံလေးတွေ
Now, yet don't move only lazy, let me see make it up on it. Pomon de Odama, Payash and Rama, the other. Pomon Yanama, two little lonely legend, eight two of what delay. The lady level do let pay like you. I pay out you, Gino, Upo, Upea, Opeava, Mani Lado, Upaulo Payash and Pia. Opeaga, Joe Joe looked at Piave. Opeaga, oh never looked at Dipayaria, Benajan, Shimpia, Pomon, we won it. อาชินีโอดีอ้งนี่เปี่ยวอยู่ตะบาเพ็ดนี่ล่ะอ่ะมาจี้นี่ล่ะอตู้จองผิดเลยปอมมอ่ะติอคู่ด้วยเลยชิงอสอสงนามเลยปอมมอลุกก็ไม่ลุกเลยแต่ว่าปอมมอเตียปะดะดะตีๆช้าๆกากะนันน่ะปะดะเลยสุดแล้วกากะนันน่ะกูตีมาแล้วดีเตียอุลุกเลยปอมมอไม่ตีแว้นน่ะไม่ลุกไอ้รอพาจองผิดล่ะเลยสุดปอมมอพะยะเลยสุดใส่จีตัวละเม็ดจองคั่น ညတော့ခတ်တာလေးစိုက်ပြီးတော့ဘာကြောင့်ခတ်နေတာလဲကြည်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 နဲ့တခါလဲကိုဒီညတော့ခတ်တာဟိုမှာမဟုတ်ဘဲနဲ့ကိုညတော့ခတ်နေပြန်ကိုညတော့ခတ်တာဒီကခတ်လိုက်ဟိုမှာလဲခတ်ကိုညတော့ခတ်တာကိုမသိဘူးအခုတော့တွေ့တယ်ညတော့မခတ်ဘဲနေလို့သူလည်းမခတ်ဘူးဒီကညတော့ခတ်လိုက်သူလည်းခတ်တယ်တော့ဒီမှာတော့ဒီမဟာရေကဝိတုယုံမှာဒီပုံကဒီထက်မှလာပေါ်နေတာမသိဘူးပေါ့မဟုတ် ပေါ်ပြီးတော့ဒီပုံကိုဖျားပုံပေါ်ပြီးတော့ဒီမျက်တော်ကခတ်လိုက်တော့ကိုယ့်ရဲ့အာယုံကအပြင်မှာဟိုဒီအာယုံကထွက်ပြီးတော့ကိုယ်စိတ်တည်းကပုံကအပြင်ထွက်သွားတယ်အခုဖုံးဖုံးမမြင်တာလေယောဂီတွေမြင်တာဒီပလင်ပုံမှာမဟုတ်ဘူးမိမိတို့ရဲ့ပဒါရဆိုရင်မျက်စိအကြည့်ပုံမှာမြင်နေတာအဲ့ဒါနားမလည်နိုင်ဘူးလူတွေဘယ်လိုမှနားလည်နိုင်တဲ့ကိစ္စမဟုတ်ကျင့်တာကျင့်နားလည်လာမလားအဲ့မျက်စိမြင်ရ
ဒီမြင်တဲ့အစင်းပေါ်ကနေပြီးတော့မနှောမှာပုံပေါ်တယ်ပုံပေါ်တာကိုအာယုံကအဲ့ဒီပုံကိုဖမ်းပြီးတော့ဒီအပြင်ဘက်ထုတ်ပေးတယ်ဒီမှာရိုက်ဒီမှာဖြစ်တာကိုယ့်ခုမှာဖြစ်တာကိုအပြင်အာယုံထုတ်ပေးလိုက်အဲ့ဒီလိုပဲဖယောင်းအာယုံပြုတ်နေတော့မျက်စိတော့မိတ်လိုက်ရင်မျက်စိမိတ်တော့ဖွင့်တာဟာဖယောင်းငါရှိမှဖြစ်ပါလားလို့လဲသိလဲသိရောအဲ့ဒီအာယုံကြီးကလေစူးပြီးတော့လေဒိဋ္ဌာကြီးပုံပုံတွေ့ရတခါတော့ဒီမနှောတဲ့ဝင်ပါဟိုမှာရိုးရိုးငါကိုဖယားတိုင်းဖြစ်ဟာတည်ဆန်းကြပါလားကိုယ့်ကိုပြန်ပြီးတော့အာယုံချကြည့်လိုက်ရင်ဖယားအရှင်နေအာယုံပြန်သိမ့်လိုက်ရင်ဟိုမှာအုတ်ကအုတ်ပဲအဲငါကိုသစ္စာကသစ္စာပဲအကုန်ဖြစ်ကုန်အဲ့ဒီတော့မှသဘောဟာလောကမှာခြေစားလူတွေဖယားမကြည်ညိုတတ်ပါလားအာယုံပြုတ်ကောင်းရင်ဖယားပူရတယ်ယဟန္တာဘာဟုဖြစ်ဖြစ်ဘာယဟမဲဖြစ်ဖြစ်ဒါတော့သူ့အကြောင်းနဲ့သူ့အကျိုးငါယဟန္တာလို့အာယုံပြုတ်ရင်ယဟန္တာကိုကိုရကိုရအာယုံအာရမဏိကပဲအရေးကြီးတာအဲ့ဒီတော့တေသဟိုကဟိုကတေသဖရာဖရာလို့အာယုံပြုတ်တော့ဖရာဖြစ်ရတကယ်ကို့အာယုံကဖြစ်တယ်ဟိုကဖြစ်တာမဟုတ်ကို့အာယုံကသွားပြီးတော့ဖရာလို့ယိမှန်တော့ဖရာဖြစ်ဖြစ်သွားကို့အာယုံကလာလာဖြစ်သွားအဲ့ပုံပုံပုံလိုက်ပေါ်ကြည့်ပေါ်ကြည့်အကုန်ရအဲ့တော့ကိုယ်စိတ်ထဲမှာပဲပြန်ပြန်ပြီးတော့ချုပ်ငိမ့်ချုပ်ငိမ့်သွားဒီဟာရယဝိသုယောအဲ့ဒီတော့မှအော်ဘုဒ္ဓပြည့်ပြည့်လူတွေပေါ်မှာကောင်းတဲ့စိတ်ထားရင်ကောင်းတာတွေနဲ့ငါခံစားရပါလားဆိုတော့ကိုယ့်ကိုယ်လည်းဘုဒ္ဓပြည့်ပြည့်အဲ့ဒီကဘုံမှာလူတယောက်ကိုလေကောင်းတဲ့အမြင်နဲ့ဘုံမှာမြင်ပေးတယ်ဘုံမှာတက္ကမဘုံမှာအိမ်တော်နဲ့အဲ့ဒီတော့တက္ကမလို့သူပြောတယ်လမ်းတိတ်မှာဘုံကြီးတစ်ပါးရှိတယ်သူ့ရှင်မျိုးတွေလာမှာပေါ့သူ့ရှင်မျိုးတွေလာပြီးတော့အကြောင်းကိုလာကြမှာအဲ့ဒါဘုံမှာအော်ဝင်းနီးမတက်တဲ့လူကလေအမတန်ဝင်းနီးထူတတ်တယ်။ကိုလည်းနားမလဲဘူး။အမအဲ့ဒီဘုန်းကြီးတွေနဲ့ဒီတက္ကမရုပ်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 ပေါ့လေဘုံဘောက။သူ့မိဘသူ့ရွှေမျိုးတွေလာမှာပေါ့။ကိုလည်းအဲ့ဒီကြောင်မသွားပဲနဲ့။တက္ကမတွေတွေ့တာနဲ့ဘုံဘောကရန်ပြော။အဲ့ဒီဘုန်းကြီးဆုံးမလောင်းနဲ့။ငါတွေ့တယ်ဘုန်းကြီးကမိမတွေတွေ့တယ်ပေါ့။သူ့မှသူရှိမှာပေါ့သူ့တက္ကမနဲ့သူ။အဲ့ဒါတော့မတိပဲနဲ့ရန်တာရောနဲ့ဘုံဘောကပူတာ။ဆုံးမလောင်းနဲ့။မိမလို့သူကဘုံယောက်ျားပြောတော့ဘယ်လောင်းမလဲ။အခုအဲ့ဒီကိစ္စက4 5 6နှစ်ကြာသွားပြီဒီကိစ္စအခုအဲ့ဒီဖယောင်းကိုလေအဲ့လိုလေတွေ့လိုက်တော့အဲ့ဒီတော့မှကြီးညိုတတ်သွားအဲ့ကိုမင်းမဟာနင်းဆွန်းလောင်းအဲ့ဒီပုံကြီးလေသူကလည်းဘာပြုတ်လို့လဲအာနင်းယဟန္တာလို့ပြုတ်လောင်းနင်းကငါယဟန္တာတပောက်ကိုငါဆွန်းလောင်းရပါလားဆိုပြီးတော့စေတနာပါပါနဲ့လောင်းနေအဲ့ဒါနင်းယဟန္တာတကယ်ဘူးဒီလောင်းရတာတောင်းလူတွေကိုတန်ဃာဒိနာမဟာဖလန်ဆိုပြီးတော့အဲ့အပြောလေးနဲ့လောင်းတာဒါအပြောပြောတာဟုတ်စေတနာဘာဘာနဲ့လောင်းကြည့်တကယ်အကျိုးပေးတယ်လောင်းကြည့်ကြပါမယုံရင်ဘုရုဖြစ်ဖြစ်နောက်ပြီးတော့လူတယောက်ပေါ်မှာမကောင်းတဲ့စိတ်နဲ့မထားနဲ့ကောင်းတဲ့စေတနာနဲ့ထားဒါလည်းထားတာအဲ့ဒါဒီစီမှာထားတာနှလုံးငင်းကောင်းသွားတယ်ယောနီတော်မနဲ့ဒီကတော့ခါလည်းနှလုံးငင်းကောင်းသွားတယ်ပေါ့မအဲ့
ဖယားနဲ့ပတ်သက်ပြီးတော့အဲ့တော့ဘုံဝင်လည်းမရှိတော့ဘူးအဲ့ဒီလိုမရှိတော့မှဘုံဝင်တွေကရှင်းသွားတော့ဒါဒလဟာကြီးဖြစ်သွားတယ်ဒါဖြစ်တော့မှတရားထိုင်တဲ့ကံမလဲရှင်းရှင်းလင်းလင်းအဲ့ဒီတော့မှဘာတွေတွေ့လဲဟိုခန္ဓာ၅ပါးလာတွေ့ပြီအဲ့ကြမှာခန္ဓာ၅ပါးဆိုတာမရှိပါဘူးသွားညွတ်တာကိုတွေ့တယ်စကားပြောတာတွေ့တယ်ခံစားတာတွေ့တယ်အဲလိုက်သိတာတွေ့တယ်ဟိုဒီခန္ဓာကြီးကတော့ရေဘွက်ပမာလို့ပေါ့ဟိုမိုးရွာထဲမှာဆိုရေလေးတွေဖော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 ကြတယ်လို့ရေခွက်ကလေးတွေဖြစ်တယ်လို့ခန္ဓာကိုယ်ကြီးကလည်းသူ့လို့သူ့လို့နေတယ်သွားညွတ်တဲ့စိတ်ကလည်းသူ့လို့သူ့လို့ပြီးချုပ်တယ်သွားညွတ်သူကအင်မတန်ပြိုင်တူလောက်တယ်ဟိုလည်းပညာနေသေးနေဘုံထိုင်ကြည့်နေဟိုငါခန္ဓာရင်ဆောက်တယ်လို့ပဲတိုက်တလုံးဆောက်မှာဟိုပညာဝင်ကဟိုသဲထဲတဲ့လူကထဲတယ်အဲနောက်တော့ကဘီလမြေထဲတဲ့လူကထဲတယ်ထဲနေကြတာသာလို့သဲတို့ဘီလမြေတို့ထဲပြီးတော့တခါလည်းကိုရင်းနဲ့နေတယ်အသေးတဲ့လူကသဲတယ်ဟိုကအုတ်တွေကတ်တဲ့လူကကတ်တယ်ဒီလိုပဲခန္ဓာငါးပါးသူ့ဘာသူတဆင့်စီလောက်သွားကြဒီမှာလည်းနေ့တိုင်းလုံနေတာကိုခန္ဓာအရင်လည်းဒီလိုပဲတိုက်တလုံးတည်နေတယ်လို့ပဲခမင်းကဓမ္မကြီးတို့ဒီမှာစားလိုက်တယ်တပကံစားလိုက်တယ်ပြီးသွားတယ်သူမပြီးဘူးခန္ဓာထဲမှာလေ32ကောတ္တသားကိုတခါတည်းလိုက်ပို့နေတာအာဝတ်သိကောင်းနဲ့ဆာမင်ရမကြပို့တယ်ဘုံမအသက်80ရောက်ပြီဒီဦးကြီးကပုတ်ဆွေးကိုဘယ်လောက်ကောင်းမပုတ်ဘူးဘာလို့မပုတ်လဲအစားထိုးသွားတယ်တခုကပြက်ပြီးတယ်နေ့တိုင်းတပြက်ပြီးတယ်အနောက်ကအစားထိုးပြီးတယ်သူ့လို့သူ့လို့သွားတယ်ဟဲ့ခန္ဓာကြီးလေအာဝတ်သိကောင်းဘုံမတို့ကလောကကြီးမှာအံ့ဩတော့ဒီခန္ဓာကြီးကိုအံ့ဩတယ်ဘုံမဒီရိုးရရရောက်တော့ဆရာတော်တဲ့တိုက်တည်တာနဲ့ဘယ်နဲ့ဘာမှပြင်းနဲ့ဘလို့နေလဲတဲ့အံဩစရာမကောင်းလားမမြင်ဘူးတာပဲမြင်ရတယ်အံဩစရာမကောင်းဘူးလို့မမြင်ဘူးတာတော့မြင်ရတာပေါ့ကိုယ်ပေါ်မှာပြင်မှာမမြင်ဘူးတာတွေပုံမှာတော့မြင်ရအံဩစရာမကောင်းဘူးအံဩစရာကောင်းတာကိုယ်ခန္ဓာကူလို့အံဩစရာကောင်းတာဘာမှမရှိဘူးဘသူမှလည်းမလုပ်ခဲနဲ့ကံကအကောင်ထဲလည်းမရှိဘူးနဲ့ဒီရုပ်ကိုပြုတ်သွားတာအင်မတန်အောင်ဖို့ကောင်းဟိုလည်းဘယ်ပုံကူမှလည်းမပါဘူးဘယ်အင်ဂျင်နီယာမှလည်းမပါဘူးနဲ့သူလှုပ်ထားတာလေးတွေဒီခန္ဓာမှာလေဒါပြောပြရင်တော့အရှိကြီးပေါ့လေဒီခန္ဓာကိုယ်ရဲ့အကြောင်း32ကောတ္တသားကိုသူတို့လှုပ်ပုံတွေကဒီဥရေမြခွေခောက်ပြီးတော့မြထည့်ထားလာလေးများကိုယ်လည်းမလှုပ်တာဘူးသူ့ဘာသူသဘာဝကလှုပ်တာဆွဲဆန်းလဲသူပေ20လောက်ရှိတယ်လို့ပြောတယ်ဒါအထက်တုန်းကတို့ပိုက်တွေတည်းမှာထည့်ထားတာကြီးစံလှုပ်ထားပုံလေးတွေကအံ့ဩစရာဘုံမလို့ကြတယ်တနေ့တာအဲ့ဒါပဲကြည့်နေတာပဲဒီခန္ဓာကိုယ်ကြီးကဒီရုပ်တရားကြီးနဲ့ဒီနန္တရားလည်းလိုက်ညှောက်ခံစားတယ်ဒီကြမ်းမှာအမြင်လိုက်တဲ့ဝန်မှာခွေးလိုသွားသိတတ်တဲ့ပူလည်းမဟုတ်ဘူးမြင်လိုက်တဲ့အစင်းမြင်လိုက်တဲ့ခွေးလိုသွားသိတာမိဘတွေကဒါခွေးခေါ်တယ်သင်လိုက်တဲ့သင်ညာကသွားသိပြီပူလည်းမဟုတ်ဘူးခေါ်ပြီးတော့အနိစ္စသင်ညာလည်းပြက်သွားတာပဲသွားညှုတ်တဲ့စိတ်ကလည်းပြက်သွားတာပဲသင်္ခါရလည်းပြက်တာပဲသူကချုပ်ပြီးပေါ်ပြီးပြက်ပြက်နေကြတာပဲတွေ့တာပဲတော့ပြက်လို့ပူလည်းမဟုတ်ဘူးအဲ့ဒါလို့နေရာကိုဘဝင်ချုပ်ပြီးတော့ရောက်ရလိမ့်မယ်အဲ့ဒါလက်နဲ့တိုင်ပြလို့မရလို့သာယောဂီတွေအကုန်မြင်ရလိမ့်မယ်ဒါအောင်ဘုံဝင်ကောင်းကိုအခုပုံပုံကတော်တော်ကြည်ကြည်နဲ့နဲ့ပြနေတာအဲ့တော့ဘုံဝင်ရောက်တဲ့ပုံကိုလည်းသတိထားအဲဘုံဝင်ရောက်အောင်ပြီးတော့ဘုံဝင်မှာငြိမ့်ပြီးတော့အယတာခံတဲ့လူတွေလည်းရှိတယ်ဝိညာဉ်တွေချုပ်ခဲ့တာကိုဝိညာဉ်ချုပ်တော့ဘုံဝင်မှာငြိမ့်ပြီးတော့လွတ်ကျန်နေခဲ့တယ်လို့ရင်အဲ့ဒီဘုံဝင်တိုင်းလေးနေတဲ့ပုံကိုတွေဒါအယတာခံတာမနေနဲ့ပြန်ရှူရှူလိုက်တဲ့အခါမှာသူကဟိုမှာအနေများတော့ပြန်ရှူလိုက်တော့စိတ်ကမရှူချင်ဘူးဆရာပြောလို့ရရှိရတယ်ရှူရင်ရှူရင်နဲ့စေတနာမပါဘူး तू ကဒီတက်မှာပဲနေကျင်တယ်အဲရှူရင်ရှူရင်နဲ့စေရှူလေးလေးရပြီးပြန်ရောက်သွားပြန်ဟာသတိထားပြန်ရှူပါဆိုပြောလို့သာရှူရတယ်တော့ရပြန်ရောက်သွားဘုံဘုံပြုံဘုံလည်းဆေးရောင်းနဲ့မောင်ပုတ်ကြီးချောင်းအဲ့ဒါပြောတာပြန်ပြန်သူ့နေရာသူရောက်ရောက်သွားနောက်ကျတော့ရှူလောက်ပါများတော့ဒီစိတ်ကလေးရှူနေရင်နဲ့ဒီပြန်ပြန်ရောက်တဲ့စိတ်ကလေးကို तू တွေ့လားပြောကြည့်ဟာဒီစိတ်ကလေးက तू ကသွားရောက်တာပါလားအဲဒီစိတ်ကလေးကိုတခြားပို့ကြည့်လဲရတယ်ဒီနေရာပို့ကြည့်လဲရတယ်ဒီပြန်ချလဲရတယ်အဲ့ဒီမှာနာန်ချောင်းနားလဲလာဒီစိတ်ကအကြောင်းအဲ့ဒီတော့ကိုကလုပ်ငန်းကိုသဘောတရားအကုန်နားနဲ့အတန်းနဲ့ကြိုင်းကိုကညှို့ထားပြီးတွေ့လာတယ်မျက်စိနဲ့အစင်းနဲ့မြင်လိုက်တဲ့ပုံမှာကိုကညှို့တယ်နှာခေါင်းနဲ့အနားနဲ့ပုံမှာကိုကညှို့တယ်အမှန်မှန်တော့အစင်းကမျက်စိလာတိုက်တယ်သူ့ချီပို့တယ်ပို့လိုက်တော့သူကနေထွက်ပြီးတော့သိတာအပြင်ရောက်သွားအခုယောဂီတွေကြီးဘုံဘုံအပြင်မှာတွေ့နေလားမဟုတ်ဘူးမျက်စိမှာအသာရအကြီးမှာအဲ့ဒီအကြီးမှာတွေ့တယ်အကြီးမှာတွေ့တယ်အခုပလင်နဲ့ကွာဘုံဘုံဒီမှာထိုင်းနေအလုံးမတွေ့ဘူးလားအကုန်လုံးတွေ့တယ်ဒါမှန်လဲမှန်တယ်ဒါပြင်မျက်စိမိတ်ထားကြည့်မြင်မလားဒါပြင်ဖွင့်ထားလို့မြင်တော့အဲ့ဒီမျက်စိထဲမှာဒီပလင်နဲ့ဘုံဘုံရုပ်မပေါ်ဘူးလား
အစစ်လားအရိတ်လားအရိတ်တခုနော်အဲ့ဒီအရိတ်ကိုတခါ तू ကအစင်းရိတ်ကိုဘယ်ပို့လိုက်လဲဆိုတော့ဟာရယဝုထုရုပ်ကိုပို့လိုက်ပို့လိုက်တော့ तू ကဒီကနေပြီးတော့ဟိုတို့ဟိုလင်ဘိုင်လိုစကုပ်လို့ပေါ့ဒီရေထဲမှာရင်းငုံသမောင်းကပေါ်ပြီးတော့ကြည့်တာမဟုတ် तू ခေါင်းနိုင်လှည့်ပြီးတော့ပုတ်ပြီးတော့ဒီအပြင်ကို तू သူ့ရဲ့ကရိယာမှန်မြောင်းနဲ့ကြည့်တယ်လို့ဒီမျက်စိရဲ့ဆင်းရဲနေပြီးတော့ပို့လိုက်တဲ့ဥစ္စာသူ့ပို့လိုက်တယ်ဘုံမင်္ဂဆရဏာလှုပ်သွားတယ်လှုပ်ပြီးတော့သူကဘယ်ပောက်ကလဲလို့ကြည့်တော့မျက်စိပောက်ကဆိုလှန့်ကြည့်လှန့်ကြည့်ပြီးတော့ဒီပုံကိုတွေ့လိုက်တယ်ဘုံဘုံလာတွေ့တာမဟုတ်ဘူးမျက်စိပဒါရအကြီးကဘုံဘုံပုံကိုသူကတွေ့လိုက်တာသူကအရိယဝတ္တယုံတဲမှာခန္ဓာထဲမှာနေတာဘယ်လိုလုပ်သိရင်ဒီအကြီးကိုသူကအောက်ပြုတ်သွားမျက်စိအကြီးကိုအောက်ပြုတ်ပြီးတော့သူကဒီကနေပုံပုံတွေ့လိုက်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 တဲ့အခါကျတော့မနှောကအဆင်းကိုမြင်ပြီးတော့ဒီမှာအရှိရုံနဲ့သိလိုက်တဲ့အသိရောအစ်စ်လားအရိတ်လားပုံမနှောမှာနှစ်ရိတ်ရှိပါတယ်။အဲ့ဒီနှစ်ရိတ်ရုပ်ရိတ်ကဲနာရိတ်ကဲတီးတော့ဖုံးဖုံးရှိကိုလာပြီးတော့ပလင်ပေါ်မှာလို့လားမယူဘူးလား။မယူပါဘူး။အဲ့ဒါအစ်စ်လားအရိတ်လား။မရှိပါဘူး။အရိတ်ပဲအရိတ်သုံးမနားမလဲဇီတငယ်ကြားစာတွေ့မယ်။အရိတ်ဒီလောကမှာလေရုပ်ရိတ်နာရိတ်တွေလူတွေနားမလည်နိုင်ဘူး။ဒါကြောင့်အဲ့ဒီကြောင့်အောင်လို့ဘဝတွေပျောက်မယ်။ဒီဘဝမှာပဲဦးချင်းနာချင်းသိချင်းလွတ်တယ်။ဒါဖုံးဖုံးပြောပြတာ။ဟိုသေပြီးမှဟိုဘဝတွေမဟုတ်ဘူး။ဒီဘဝမှာလွတ်တယ်။ဒီနေ့သိဒီနေ့လွတ်နော်အဲအဲ့တော့ခန္ဓာကိုယ်တော့ဒီယုတ်ကြီးကတနေ့လည်းသေရမှာပဲအခုတရားအထုတ်တဲ့ဥစ္စာမသေးပါဘူးအမလေးအဲ့စိတ်ကလေးအမလေးသေတော့မှပြုတော့ဖြစ်မှာပဲမကြောက်နဲ့ဒီစိတ်ကခုခြောက်ချတာအဲ့ဒီစိတ်ကိုနိုင်အောင်ရှုကြပါနော်ခုအတွင်းအိဇဒစိတ်ကခုကိုလှည့်စားတာခုကိုခြောက်လှန့်နေအမသေဦးမနာဦးမသူလည်းမပါပဲနဲ့ဒါတနေ့ဖုံဖုံခေါ်ခြင်းလည်းခေါ်မှာပါဒါလူများတော့ခေါ်ဖို့ကလည်းသိခက်တယ်ဒါမျိုးကလည်းဖုံဖုံခေါ်ခြင်းတာလူ30 40 50အများဆုံးထားခေါ်ခြင်းအခုတရားကျော်ကြီးဆိုတော့ဘုံမဟောဖို့ကလည်းအတော်ကက်ပါတယ်။ဘာလို့လဲဆိုတော့ပိုင်ပိုင်နိုင်နိုင်ဟောလိုက်ရင်ပိုင်ပိုင်နိုင်နိုင်သိချင်းသိစေချင်တယ်။ဟောပြချင်းတယ်။အဲ့ဒီတော့အခုသိနေတဲ့စိတ်ကမွေးဆုံးကပါလာတာတစ်ခုမှမရှိဘူး။အခုသိနေတဲ့စိတ်တရားလေ။မွေးဆုံးကတစ်ခုမှမပါဘူး။မိမယောက်ျားခွေးကျိုးအခုလောကသိသမျှသိတယ်။ဘာလို့မတော့မပါဘူး။ဘ누구ကပေးတာလဲမိဘတွေကအမှတ်ခိုင်းဒီမရီအမကခွေးခေါ်တယ်ချက်ခေါ်တယ်လို့မှတ်လို့သိတယ်အမမအသိမအယူမှတခါဒီခန္ဓာကိုယ်ကြီးလည်းဒီလိုပဲဒီခန္ဓာကိုယ်လည်းမသိတာမဟုတ်ဘူးလာတော့သူရေကြီးရင်းတော့နဲ့ဖောက်ပြန်တော့ကြီးဒီရောက်မှမိဘရဲ့ဖောက်ပြန်တော့ကြီးမိဘတွေကနရွက်တက်ဒါနရွက်ခေါ်တဲ့သမီးရဲ့ဒါနှကောင်းခေါ်တဲ့သားရဲ့နဲ့တို့ကမှတ်လာတာဒီရုပ်တုံးကြီးကိုအမားတွေကြတော့အမှန်ဖြစ်နေတယ်တို့ကဒီရုပ်တုံးကြီးကိုငါကောင်သူကောင်ဖြစ်သွားတာငါယောက်ျားပဲမိမပဲလို့ဖြစ်သွားတာအယူတွေမှားကုန်တာဒါကြောင့်အဲ့ဒီဒိဋ္ဌိကိုဖြုတ်ချတာယုံနာမြင်ရင်ဒါပြုတ်သွားတာပြဉ္ညာတွေဆင်းသွားမယ်ဒါကြောင့်ယုံနာမြင်ဖို့ကိုဒီဘုံဝင်တွေကိုဘုံဘုံတို့တတ်ပြုတ်ရမယ်တဆင့်စီသွားတာတောကောရောကောလုံးလို့မရဘူးဝိပဿနာဆိုတာသူတဆင့်နဲ့တဆင့်မြင်တာယူဘပရိစေရပြရတဲ့နာမပရိစေရပြရမယ်နာမရူပပရိစေရပြရမယ်ပစ္စယပရိက္ခဉာဏ်ဆိုတာသုလသရဘံဖြစ်တယ်ပစ္စယပရိက္ခဉာဏ်သွားသွားရင်ကျစ်စီကြီးတွေသိမ့်သွားတယ်ဆိုတော့ပြည့်ညတ်တွေအပေါင်းပြောက်သွား။ပေါင်ချီကိုလက်တွေကောင်းငါမိမယောက်ျားမရှိအောင်ဆုလာတော်တတ်ပါတော့။ဒါပေမဲ့နာမှာသွားရှိသေးတယ်။နာကလိုက်သိသေးတဲ့အတွက်အဲ့ဒီမှာပြည့်စရာပြန်ဟာပြီးတော့နောက်တကသမာသနာဉဏ်ဝင်လာတယ်။သမာသနာဉဏ်ဆိုတာကဒါအရိယာမက်ကိုသွားတော့မယ်။သမာသနာဉဏ်အသိမှုကိုတကပြန်ရှုတယ်။သမာသနာဥရိယဘယဘင်္ဂဘယအာရိနောနဗိနမုံစိတုကမြတာပဋိသင်္ကအနုလောမဘုဒ္ဓတဘူဆိုတာကအရှိကိုမဲတော့အရှိမှမှတ်နေတာဒါမက်တက်စင်နဲ့ဘုံဘုံဟောမှရတယ်အရှိမှမှတ်ပြီးတော့အလိုနဲ့လောက်တာအလိုကနောက်မှလာတွေ့ရောအဲ့ဒါဘုဒ္ဓဘုရားဆိုတာဒီမှာဆိုလို့ပြလိုက်တယ်လို့ဘုံဝင်ချုပ်သွားအကုန်လုံးဇောတွေပြတ်သွားဘောဘသိရောက်အရှင်လက်လက်ဘောဘသိရောက်သောတာပန်ဆိုတာသောတာပန်ဆိုတော့အခုလက်ရှိစိတ်တွေရှိတာမဟုတ်ဘူးစိတ်အစ်စ်နဲ့နေရဘုံဘုံတပြည့်တွေရောဘုံဘုံပြောတာဒီစိတ်နဲ့မဟုတ်ဘူးစိတ်အစ်စ်နဲ့နေရတော့တပြည့်တော့မယုံဘူးတဲ့အခုတပြည့်တော့ဖြစ်မှသိတယ်ဟုတ်တာဗောတဲ့အသိဆက်ဆက်ကျင်းနေနေရတယ်တပြည့်တော့လေဒီလိုနေရဒါတပြည့်တွေသောတာပန်ဖြစ်သွားသူတို့ပြောကြတယ်ဒီလောကစိတ်တွေဘာမှမရှိတော့ဒါတွေကအဲ့ဒီတော့ပြန်ပြီးတော့လောကသုံးတဲ့အသုံးလုံးနေပြန်စဉ်းစားစဉ်းစားပြီးတော့မှပြန်သုံးရဘာလို့လဲဆိုတော့လောကတဲ့တဲ့ကလူမဟုတ်တော့စိတ်ကအဲ့ဒီတော့ပြဉ္ညာကိုပြန်အာရုံပြုရတာအရင်တော့လူလောကနေခဲ့တဲ့ပြဉ္ညာတွေအာရုံပြန်ပြုပြုတ်ပြီးတော့မှသုံးဆွဲပြီးတော့နေပြီးတော့နောက်ရခဏပါပဲနောက်ဆိုအကုန်ရသွားတော့စိတ်ကလွတ်မြောက်တဲ့စိတ်ကြီးဖြစ်သွားတယ်
လောကလူတွေလို့ဒေါသတွေလောဘတွေဆိုတာကမရှိဘူးလားသူလည်းရှိပဲနဲ့နဲသွားတယ်အမှန်နေမြင်သွားတော့သိခံနိုင်နဲ့ခွန်လွတ်နိုင်နဲ့အဲ့ဒီရောက်သွားတယ်အဲ့ဒါလောက်ရောက်ပဲတော်တော်ကိုလူလောကမှာနေလို့ကောင်းသွားပါပြီအဲ့ဒီလောက်ရောက်အောင်လို့တော့ဟောဒီစကံတွေလည်းရောက်နိုင်တယ်ဒီဟာတွေကျင့်သွားလို့တနည်းနည်းအိမ်ရောက်တဲ့အခါမှာစာရင်တောင်းရင်နေရင်တိုင်းရင်သွားရင်လာရင်တိုင်းရင်ဆိုရင်ညာပေါ်ပြီးတော့လည်းဖြစ်နိုင်တယ်သတိနဲ့တော့မကင်းနဲ့ဘောသတိလာသတိစာရင်လည်းသတိနဲ့ကိုယ့်အိမ်မှာကိုယ်နေတဲ့အခါမှာလည်းသတိနဲ့အလုံးလုံးထားတော့လုံနေမှာပဲဒါမှမဟုတ်သတိမကင်းရင်ဒီတရားရအဲကြောင့်မို့သတိကိုတော့လက်မလွတ်ကြနဲ့တော့ဒါအောင်ဒီတရားကိုပုံပုံခန္ဓာတဲ့ဒီမနှောကနေဘုံဝင်ကနေအသိကပ်ပြီးတော့ဘုံပုံတို့ကြောက်ွက်ကိုထုတ်နေတာအဲဒီတော့သိခံပြီးတော့ဒါလိုက်ပြီးတော့ကျင့်ကြပါโอเคนานา20จอรอมินิ20จอรอผมเนี่ยลุเปียวเนี่ยเฉิงโตเหมียวอารมณ์แล้วสินมัสตัสสุ